အနာသိစစ်တပ်အနေနဲ့မြန်မာနိုင်ငံရေးမှာပါဝင်ပတ်သက်နေမှုကနေနှုတ်ထွက်ကြောင်းတရားဝင်ကြေညာထုတ်ပြန်မှုကမြို့သားအစည်းအရုံးကယန်ယူကတောင်းဆိုလိုက်ပါတယ်။တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရစေးသဘောတူစာချုပ်NCA လက်မှတ်ရေးထိုးတာ6နှစ်ပြည့်တဲ့အော်တိုဘာလ15ရက်နေ့မှာကယန်ယူကအခုလိုကြေညာချက်တစ်စုံကိုထုတ်ပြန်ပြီးတောင်းဆိုလိုက်တာပါ။အနာသိစစ်တပ်အနေနဲ့ကြာစင်းနေတဲ့သူ
ตัวนู้นยังจีด่าเราตั้งมันหรอกดีลุงยูโอ้ลูกไอ้ลูกไอ้มาบ้ามาเอาอะไรมาถึงแค่ได้หาวตัวบ่าวตัวนี้ก็ด่าเราเขาตรงนี้แล้วพี่เราดูดีลูกไอ้ที่นั่งไอ้อาณาอาลงกูส่งขวาไปเราจะขาดแต่ตัวนี้มันเนี่ยพี่นี่บ้ามันส่วนด่าตัวเนี่ยชอบเอาไปชอบชอบเอาไปเจอเราไปไปเจอด่าเส้นตัวตรงนี้แล้วจะมีตะคุ่มมีเนี่ยด่ากองนี้ก็เป็นเส้นเลยด่าไปอีกอย่างหนึ่งเราจะรู้อย่างนี้ด้วย และสิ่งที่มันง่ายชินีหาเสด็จกับอาณาเต็งและดาจาวแต่ในปีตุลุติยโลหาพี่ในมือเบาหมีอาตัวเนื้อมือสีวัดทุกข์เบาหมีอาตัวก็ข้าศึกยิ่งใส่ในใจบีแรงงานผิวเล็บจะสีแบบนี้ถ้ากูเจ้าชินีบีลูกกินมีดาสีองค์กินอยู่ทุกอย่างจะมาปัสสีบาร์เลยเสียหน้าเต็มมือเจ้าอันสีลงอันสีในอาลงหาเสด็จตัวบีแต่สิ่งจงด้วยนี่อะไรพิจารณาเรื่องผิวเชื่อมตัวแรงงานด้วยส่งส่วนในมือผิวลงไม่สวยตั้งสูตรอะไรเช็ดดูเล็กขมาตาพี่ในโดเมลูพระดูโซโดนิกา
ကျွန်တော်တို့ကြုံကြည့်ကြုံကြည့်နေရတဲ့အနေအထားခက်ခဲကြတဲ့နေပါသည်ဆရာနာရှင်စင်းကိုကျွန်တော်တို့ဘယ်လိုမှလက်ခံလို့မရဘူးအဲကြောင့်လို့ဆရာနာရှင်စင်းကိုဆွဲကန်တဲ့လူတွေပေါ်မှာကျွန်တော်တို့ခါးခါးစည်းကျွန်တော်တို့ဆန့်ကျင်တယ်အဲ့လိုဆန့်ကျင်တဲ့လူတွေအားလုံးအပြည့်အားလုံးလည်းကျွန်တော်လက်ဆွဲလုပ်သွားမယ်ဆိုတဲ့အကြောင်းဒါဖြစ်နေတယ်အနာသိစစ်တဲ့ဟာမြန်မာနိုင်ငံရေးမှာပါဝ
ဒီနိုင်ငံရဲ့တောက်ဆိုချက်ကိုမူအားဖြင့်ထောက်ခံတယ်လို့ဂျန်နရေရှင်ဝေးအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူကိုမူဒီကဆိုပါတယ်။စစ်တပ်ကဒီနိုင်ငံရဲ့အနေနဲ့ခွာသွားရေးဆိုတော့မူရသဘောတူတယ်။လုံကြီးလှုပ်ဟန်နေမှာတော့ကျွန်တော်တို့ပေါ်လိုင်းမှာရှိရဲ့ပြင်အားစုဝင်ကုန်လုံးကတော့ဒီနိုင်ပြီးတော့မှာပုံသဘောတူညီတဲ့အမှားပြောရရင်တော့ရမှာဖြစ်တယ်လို့ပဲပြောချင်ပါတယ်။အန်စီရဲ
ဒီနောက်ပိုင်းဖန်းစည်းခံထားတဲ့နိုင်ငံကောင်းဆောင်တွေနဲ့ဖန်းစည်းခံအားလုံးကိုချွင်ချက်မရှိပြန်လုပ်ပေးဖို့ကုလသမဂ္ဂနဲ့နိုင်ငံတကာရဲ့စည်းစိမ်ညှိနှိုင်းမှုတွေကိုစစ်တပ်အနေနဲ့သဘောတူလက်ခံဖို့ကြိုးပမ်းထားပါတယ်ခင်ဗျာ။